မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇန်နဝါရီလ3ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ ARD တိုင်းရေကြီးမြို့နယ်ငတိုင်းကျောင်းမြို့နယ်58နိုင်မှာအကွာမှာရှိတဲ့ ARD တိုင်းနဲ့ရခိုင်ပြည်နယ်နယ်ကြားစစ်ဆေးရေးဂိတ်ဖြစ်တဲ့ဘေဒါစစ်ဆေးရေးဂိတ်ကို AA နဲ့ပူးပေါင်းအဖွဲ့များကဇန်နဝါရီလ2ရက်နေ့နေ့လယ်ကလေးကစတင်ပြီးတော့ဝင်ရောက်တိုက်ခိုက်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ငတိုင်းကျောင်းဂွလမ်းပေါ်မှာရှိတဲ့စစ်ကောင်စီရဲ့ဘေဒါစစ်ဆေးရေးဂိတ်ကို AA ကတိုက်ခိုက်နေပြီးတော့ ARD တိုင်းအတွင်းကနေစစ်ကူတက်လာတဲ့စစ်ကောင်စီတပ်ဖွဲ့များကိုလည်းဂျားဖြတ်တိုက်ခိုက်ထားတယ်လို့သိရပါတယ်ဘေဒါကိုတစ်ဖွဲ့ကတိုက်နေတယ်နောက်တစ်ဖွဲ့ကဘေဒါနဲ့အမြောက်တပ်344ဂျားမှာစစ်ကူတွေကိုဖျက်တိုက်နေတယ်လို့စစ်ရေးသတင်းအရင်းမြစ်ကပြောကြားထားပါတယ်ဘေဒါစစ်ဆေးရေးဂိတ်မှာဖြစ်ပွားနေတဲ့တိုက်ပွဲဟာပြင်းထန်နေပြီးတော့စစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုတွေများတဲ့အတွက်ရေနတာဂိတ်ကနေပြီးတော့အရသားတွေရဲ့ကားတွေကိုပါဒီကနေ့နေ့လယ်ပိုင်းမှာချင်းချောက်ခေါ်ယူသွားပြီးဒဏ်ရာရရှိတဲ့သူတွေကိုစစ်ကောင်စီဘက်ကတွားရောက်ခေါ်ယူခဲ့တယ်လို့သိရပါတယ်။ ARD တိုင်းကစစ်ကူများဘေဒါဂိတ်ကိုမရောက်ခင်25မိုင်မှာ AA နဲ့ပူးပေါင်းအဖွဲ့များကစစ်ကောင်စီရဲ့စစ်ကြောင်းကိုဂျားဖြတ်တိုက်ခိုက်ထားတယ်လို့သိရပါတယ်။ဘေဒါဂိတ်ကျသွားပါက ARD တိုင်းအင်္ဂပူမှာရှိတဲ့အမြောက်တပ်အမတာ344ကိုပါ AA တပ်များရောက်ရှိလာမှာကိုစစ်ကောင်စီကစိုးရိမ်နေပြီးတော့အင်အားတွေတိုးချဲ့နေကြောင်းတပ်သတင်းအရင်းမြစ်ကပြောဆိုထားပါတယ်ပြီးခဲ့တဲ့ရပိုင်းအတွင်းကဂွမ်းမြို့ကိုပြန်လည်ထိုးစစ်ဆင်ရန်အတွက်ရွှေရချိုင်မှာအင်အား400ခန့်ကိုစစ်ကောင်စီကထိုးစစ်အတွက်ပို့ထားပြီးတော့အခုဘေဒါဂိတ်ဝင်ရောက်တိုက်ခိုက်ခံရတဲ့အတွက်ရွှေရချိုင်မှာရှိတဲ့တပ်ဖွဲ့များဟာထိုးစစ်အနေထားကနေခံစစ်ကိုပြောင်းလဲရန်ပြင်ဆင်နေရတယ်လို့တပ်တွင်းသတင်းအရင်းမြစ်ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးမြို့အမရပူရမြို့နယ်မြင့်ငယ်မြို့မအုပ်စု173ရပ်ကွက်အုပ်ချုပ်ရေးမှူးစောနေထွန်းဟာဂျဝမ်းအရက်ရောင်းဝယ်ရေးဆိုင်မှာစက်ကြီးကောက်နေတဲ့အချိန်ပြစ်ခတ်ခံရပြီးတော့တိတ်ဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇန်နဝါရီလ1ရက်နေ့ညနေ6:10မိနစ်အချိန်မန္တလေးတိုင်းအမရပူရမြို့နယ်မြင့်ငယ်မြို့ရန်ကင်းရပ်ကွက်စကိုင်းမြင့်ငယ်တွေလမ်းပြီးဂျဝမ်းအရက်ရောင်းဝယ်ရေးဆိုင်ရှိမှာလမ်းဖြတ်ကူးနေတဲ့အချိန်ပြစ်ခတ်ခံရပြီးတော့ညာဘက်ရင်အုံကိုကြီးစံဖောက်ဝင်တိုင်းရတစ်ချက်ရရှိပြီးမန္တလေးပြည်သူစေယုံကြီးကိုပို့ဆောင်ကုသနေတဲ့အချိန်အဲ့ဒီနေ့ည8:00နာရီအချိန်မှာတိတ်ဆုံးသွားခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အုပ်ကြီးစောနေထွန်းရဲ့လက်နက်ကိုင်ပြူစောတိ8ဦးရဲ့ကားနှစ်စီးနဲ့ဂျဝမ်းအရက်ရောင်းဝယ်ရေးဆိုင်မှာစက်ကြီးကောက်ရင်းနဲ့စားတောက်နေကြတယ်လို့သတင်းရလို့တွားပြီးတော့ပြစ်ခတ်ခဲ့တာပါလို့တော်လိုင်းတပ်ဖွဲ့သတင်းအရင်းမြစ်ကပြောဆိုထားပါတယ်။တိတ်ဆုံးသွားတဲ့ရက်ကွက်အုပ်ချုပ်ရေးမှူးစောနေထွန်းဟာစစ်ကောင်စီအုပ်ချုပ်ရေးရန်တရားလဲပတ်နိုင်ရန်အတွက်အဓိကထောက်ပံ့လှုပ်ဆောင်ပေးနေသူဖြစ်ပြီးတော့ပြူစောတိအဖွဲ့ကိုလည်းဖွဲ့စည်းထားတယ်လို့သိရပါတယ်။သူ့ရဲ့နောက်လိုက်အပေါင်းပါများနဲ့အတူရက်ကွက်နေပြည်သူလူထုအပေါ်မှာငွေညှစ်ခြင်းမမှန်သတင်းများကိုပေးပြီးတော့တိုင်တန်းခြင်းဖမ်းဆီးနှိပ်စက်ခြင်းစစ်ကောင်စီအတွက်စက်ကြီးကောက်ပေးခြင်းတို့ကိုလှုံ့ဆော်နေသူဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မင်းအောင်လှိုင်ရဲ့တားဖြစ်သူအောင်ပြည့်စုံ UMFCCI အပါအဝင်စီးပွားရေးကုမ္ပဏီတချို့က VPN Service Provider ဝန်ဆောင်မှုလုပ်ငန်းကိုလုပ်ကင်ကြမှာဖြစ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇန်နဝါရီလ1ရက်နေ့မှာအကြမ်းဖက်စစ်ကောင်စီကစိုက်ဘာလုံခြုံရေးဥပဒေကိုအတည်ပြုခဲ့ပြီးတဲ့နောက်များမကြာမီမှာ VPN Service Provider ခေါ် VPN ကိုထူထောင်ခြင်းသို့မဟုတ် VPN ဝန်ဆောင်မှုပေးတဲ့လုပ်ငန်းများကိုစစ်ကောင်စီရဲ့ပို့ဆောင်ရေးဆက်သွယ်ရေးနဲ့ဤပညာဝန်ကြီးဌာနကခွင့်ပြုသွားရန်ရှိနေတယ်လို့ UMFCCI ထံကသိရှိရပါတယ်။ VPN Service Provider ရှောက်ထားမဲ့အထဲမှာတက်ချုပ်ရဲ့တာကုမ္ပဏီလည်းပါပါတယ်။နောက်တစ်ခုကတော့ UMFCCI ပါ။ UMFCCI ဘက်ကလည်း VPN Service Provider လုပ်ငန်းလောက်ကင်ခွင့်ရဖို့အတွက်တက်ချုပ်စီကိုတရားဝင်တင်ပြထားတာရှိပါတယ်။အဲ့ဒါကတော့အသင်းဝင်စီးပွားရေးသမားတွေနဲ့ပြန်လည်ညှိနှိုင်းပြီးမှကုမ္ပဏီအနေနဲ့ရှောက်ထားမဲ့အခြေအနေရှိပါတယ်။ Internet ဝန်ဆောင်မှုပေးနေတဲ့ကုမ္ပဏီတော်တော်များများလဲ VPN Service Provider ရှောက်ကြဖို့ရှိပါတယ်လို့ UMFCCI ဘက်ကစီးပွားရေးသတင်းအရင်းမြစ်ကပြောဆိုထားပါတယ်။ UMFCCI က2024ခုနှစ်ဩဂတ်လအတွင်းမှာမြန်မာနိုင်ငံမှာရှိတဲ့ online live sale နဲ့ Facebook အခြေခံတဲ့စီးပွားရေးလုပ်ငန်းများအတွက်VPN Service Provider များထူထောင်ခွင့်ပေးရန်စစ်ကောင်စီထံမှတင်ပြခဲ့တယ်လို့သိရပါတယ်။ဒါအပြင် Cyber လုံခြုံရေးဥပဒေကြမ်းအတွက်သုံးသက်ချက်အချက်30ကိုပါ UMFCCI ကမှတ်ချက်များနဲ့အတူတင်ပြခဲ့တယ်လို့သိရပါတယ်။ဒါအပြင်စီးပွားရေးလုပ်ငန်းများအတွက်လူမှုကွန်ရက်ဆက်လက်ပြီးတော့သုံးစွဲနိုင်ရန်တရားဝင်မှတ်ပုံတင်ထားတဲ့ VPN Service Provider များထူထောင်ခွင့်ပေးရန် UMFCCI ကဥပဒေကြမ်းကိုမှတ်ချက်ပေးပြီးတော့တင်ပြတောင်းဆိုခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။လက်ရှိ Cyber လုံခြုံရေးဥပဒေအရ VPN များကိုကုမ္ပဏီများကစစ်ကောင်စီထံမှလိုင်စင်ခွင့်ပြုချက်နဲ့ထူထောင်ခွင့်ရရှိမှာဖြစ်ပြီးတော့စစ်ကောင်စီက VPN သုံးစွဲခြင်းနဲ့ဝန်ဆောင်မှုပေးသူများအားလုံးကိုတရားဝင်စောင့်ကြည့်နေမှာဖြစ်တယ်လို့သိရပါတယ်။ဒါအပြင်တရားဝင်မှတ်ပုံတင်ထားတဲ့ VPN များကိုလည်းပြည်သူလူထုအတွင်းမှာရောင်းချခွင့်လည်းရရှိမှာဖြစ်တယ်လို့သိရပါတယ်။ Facebook လူမှုကွန်ရက်ပေါ်မှာအခြေခံထားတဲ့ online အယောင်းဝယ်စီးပွားရေးလုပ်ငန်းများဟာလည်းတရားဝင် VPN များအသုံးပြုပြီးတော့လဲပတ်ခွင့်ရရှိမှာဖြစ်တော့လေ
အဲ့ဒီတရားဝင် VPN များကပိတ်ပင်ထားတဲ့နိုင်ငံရေးနဲ့တော်လှန်ရေး online စာမျက်နှာများကိုတော့ကြည့်ရှုခွင့်ရရှိမှာမဟုတ်ဘူးလို့သိရပါတယ်မြန်မာနိုင်ငံမှာ Facebook လူမှုကွန်ရက်ကို VPN အသုံးပြုလို့မရနိုင်ရေးအတွက်2024ခုနှစ်မေလ30ရက်နေ့ကနေစတင်ပြီးပိတ်ပင်ခဲ့ခြင်းဖြစ်ပြီးတော့ VPN ပိတ်ပင်ရေးစီမံချက်မှာဆက်သွယ်ရေးဒုတိယဝန်ကြီးဘုံမှုချုပ်လူမွန်ကဦးဆောင်ကဘုံမှုကြီးတီဟမင်းထွန်းကဆက်က အရာရှိများ Moscos ကုမ္ပဏီကဒေါက်တာဝင်းကျော်နဲ့တရုတ်နည်းပညာရှင်များအဖွဲ့ကပူးပေါင်းပြီးတော့ပါဝင်ပိတ်ပင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ဇန်နဝါရီလ1ရက်နေ့မှာထုတ်ပြန်ထားတဲ့စစ်ကောင်စီရဲ့စိုက်ဘာလုံခြုံရေးဥပဒေရဲ့ပုံမှန်80မှာမြည်သူမဆိုဝန်ကြီးဌာနရဲ့ခွင့်ပြုချက်ကိုရယူခြင်းမရှိဘဲ VPN ထူထောင်ခြင်းသို့မဟုတ် VPN ဝန်ဆောင်မှုပေးခြင်းပြုလုပ်ကြောင်းပြစ်မှုထင်ရှားပါကလူပုဂ္ဂိုလ်ဆိုရင်ထောင်ဒဏ်1လကနေ6လအထိထောင်ဒဏ်ဖြစ်စေငွေဒဏ်10သိန်းကနေ300ထက်ပိုတဲ့ငွေဒဏ်ဖြစ်စေဒဏ်200စလုံးဖြစ်စေချမှတ်နိုင်တယ်လို့ဖော်ပြထားပါတယ်။ပြစ်မှုကျူးလွန်တဲ့ကုမ္ပဏီသို့မဟုတ်အဖွဲ့အစည်းဖြစ်ပါကငွေဒဏ်300ထက်မနည်းတဲ့ငွေဒဏ်ကိုချမှတ်မဲ့အပြင်တပ်တေကံပစ္စည်းများကိုလည်းနိုင်ငံဘဏ္ဍာအဖြစ်နဲ့သိမ်းဆည်းသွားမှာဖြစ်တယ်လို့စစ်ကောင်စီကပြဋ္ဌာန်းထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အဖမ်းအဆီးတွေများနေတဲ့အတွက်အမျိုးသားရေးနဲ့တပ်ဆိုင်တဲ့ရုပ်ပုံများကိုတပ်တူးထိုးထားတဲ့စစ်တွေနဲ့ရန်ကုန်ကိုရောက်နေတဲ့ရခိုင်လူငယ်များအနေနဲ့ရခိုင်တပ်တူးများကိုပြန်ဖြတ်နေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်အတွင်းမှာမြို့သိမ်းတိုက်ပွဲများကြောင့်ရန်ကုန်ကိုစစ်ဘေးရှောင်လာကြတဲ့ရခိုင်စစ်ဘေးရှောင်များကိုစစ်ကောင်စီကပြီးခဲ့တဲ့နှစ်ဒီဇင်ဘာလအတွင်းကစတင်ပြီးတော့စစ်ဆေးမှုတွေတင်းကျပ်ပြီးဖမ်းဆီးမှုတွေများနေတယ်လို့စစ်ရှောင်များကပြန်လည်ပြောပြထားပါတယ်။ယောက်ျားလေးတွေဆိုရင်အဝတ်အစားတွေပါချွတ်ပြရတယ်လက်ရှိဝတ်ထားတဲ့မိန်းကလေးတွေဆိုရင်လည်းအင်ကြီးတွေလှန်ပြီးတော့တင်ပြရတယ်။ထမိန်ဝတ်ထားရင်တော့မှပေါင်လောက်အထိကိုလှန်ပြရတယ်။အာရကန်တို့ရက်ခိတာတို့အဲ့လိုတပ်တူးမျိုးတွေရှိရင်ဖမ်းသွားတာတွေရှိတယ်လို့မင်္ဂလာတုံမြို့နယ်ပလဲတင်ငန်းကျွန်းမှာနေထိုင်တဲ့ရခိုင်အမျိုးသမီးတဦးကပြန်လည်ပြောပြထားပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ30ရက်နေ့ကပလဲတင်ငန်းကျွန်းကအမျိုးသမီးတဦးအပါအဝင်ရခိုင်စစ်ဘေးရှောင်9ဦးကိုဖမ်းဆီးခဲ့ပြီးတော့ပတ်စံပေးပြီးတော့အာမခံနဲ့4ဦးပြန်လွတ်လာခဲ့ပြီးနောက်တဦးကိုတော့လက်ရှိအချိန်ထိဖမ်းဆီးထားဆဲဖြစ်တယ်လို့သူမကဆက်ပြီးပြောပြခဲ့ပါတယ်။ LCN ကိုအကြောင်းပြပြီးတော့ဝေရောက်စစ်ဆေးတဲ့အချိန်မှာရခိုင်လူမျိုးများကိုတခြားလူမျိုးတွေထက်စစ်ဆေးရတဲ့တင်းကျပ်ပြီးအဝတ်အစားများကိုလည်းချုပ်ခိုင်းကတပ်တူးများရှိမရှိစစ်ဆေးတယ်လို့ကိုယ်တိုင်ကြုံတွေ့ခဲ့ရတယ်။ရန်ကုန်မှာစစ်ဘေးရှောင်နေတဲ့အမည်မဖော်လို့တဲ့ရခိုင်လူငယ်တအုပ်ကပြန်လည်ပြောပြထားပါတယ်။ရခိုင်အမျိုးသားရေးနဲ့တပ်ဆိုင်တဲ့တပ်တူးများရှိပါကဖမ်းဆီးတဲ့အတွက်တပ်တူးတွေကိုပြန်ဖြတ်နေတဲ့သူတွေလည်းများပြားနေတယ်လို့သူကပြန်လည်ပြောပြထားပါတယ်။အခုအဖမ်းအဆီးတွေကများနေတော့မနေ့ကတပ်တူးသွားဖြတ်တာတပ်တူးဆိုင်မှာကိုယ့်လူမျိုးတွေနဲ့ထိတ်တိုက်သွားပြီးတော့စုံတယ်သူတို့လည်းကျွန်တော်လိုပဲအခြေအနေမကောင်းလို့တပ်တူးလာဖြတ်ကြတာလို့ပြောတယ်ပတ်စံလဲကုန်တယ်လောလောဆယ်တော့လုံခြုံဖို့အရေးကြီးတာပေါ့လို့သူကပြောပြထားပါတယ်အဲ့ဒါအပြင်စစ်ကောင်စီထိန်းချုပ်ထားဆဲစစ်တွေမြို့မှာလည်းရခိုင်အမျိုးသားရေးတပ်တူးထိုးထားတဲ့အမျိုးသားများကိုဖမ်းဆီးမှုများကြောင်းတပ်တူးတွေပြန်ဖြတ်နေရကြောင်းစစ်တွေမြို့ကအမျိုးသားတူကပြောပြခဲ့ပါတယ်ကို့အသားမှာကိုတပ်တူးထိုးရင်တော့အဖမ်းခံရတဲ့အဖြစ်ဗျာရခိုင်အလံအာရကန်ရခိုင်စတာတွေကိုထိုးတိုင်းရင်ဖမ်းတယ်စားစရာသာမရှိတာအဖမ်းမခံနိုင်လို့အကုန်လုံးတပ်တူးပြန်ဖြတ်နေရတယ်လို့ပြောဆိုထားပါတယ်ရခိုင်မှာစစ်ရှုံးနေတဲ့စစ်ကောင်စီကစစ်ရေးနဲ့မသက်ဆိုင်တဲ့ရခိုင်အရက်သားမှန်သမျှကိုနှီးမျိုးစုံနဲ့အညှို့တေးထားကလူအခွင့်ရေးတွေကိုချိုးဖောက်နေခြင်းဖြစ်ကြောင်းသူကပြောပြထားပါတယ်အေယာဝတီတိုင်းအတွင်းကိုစစ်ဘေးရှောင်နေကြတယ်တာမန်ရခိုင်စစ်ဘေးရှောင်များကိုလည်းတစုံတရာအပြစ်မရှိဘဲနဲ့ရခိုင်ဆိုတာနဲ့ကိုစစ်ကောင်စီကဖမ်းဆီးမှုများရှိနေတဲ့အပြင်ဖိအားပေးပြီးတော့ပြောင်းရွှေ့ခိုင်းနေမှုများလည်းရှိနေကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့အရခတ်တပ်တော် AA ကသိမ်းပိုက်ထားတဲ့ရခိုင်ပြည်နယ်အမ်းမြို့ကိုစစ်ကောင်စီကမကြာခဏဘုံတွေလာကျဲနေတဲ့အတွက်ဒေသခံများဟာမြို့ထဲမှာရှိတဲ့ကိုယ်အိမ်ထဲမှာကိုဝင်ရောက်နေထိုင်နိုင်ခြင်းမရှိသေးပဲဖြစ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အမ်းဒေသခံတအုပ်ကဂျက်ဖိုက်တာနဲ့မကြာခဏလာပြစ်နေတယ်။မနေ့ကဆိုရင်တာလီစွာကုံစုံဆိုင်ကိုတဲ့ကြောက်ရောက်ပောက်ကွဲလို့စိုက်တစ်ခုလုံးပျက်စီးသွားတယ်။လူတွေတော့အထိကိမရှိဘူး။စိုက်ပိုင်ရှင်ကတော့အရင်ကတည်းကစစ်ဘေးရှောင်သွားကြပါပြီလို့ပြောဆိုထားပါတယ်။ဇန်နဝါရီလ1ရက်နေ့ညနေ4:00နာရီခန့်ကစစ်ကောင်စီကဂျက်ဖိုက်တာများနဲ့ဘုံလာကျဲခဲ့ခြင်းဖြစ်ပြီးတော့အမ်းမြို့အမှတ်3ရပ်ကွက်မှာတည်ရှိတဲ့တာလီစွာကုံစုံဆိုင်ကြီးမီးလောင်ပြကျသွားခဲ့ရတယ်လို့၎င်းကဆက်လက်ပြောဆိုထားပါတယ်။အမ်းမြို့ကအမျိုးသမီးတဦးကဖြစ်နိုင်ရင်တော့အိမ်ကိုပြန်ကျင်တာပေါ့ရှင်စစ်ဘေးရှောင်နေရတာကစားရေးတောက်ရေးနေရေးထိုင်ရေးကအဆင်မပြေပါဘူးဒါပေမဲ့လေချောင်းအန်ရီယယ်ကလည်းနေတိုင်းရှိနေသေးတော့အိမ်ကိုဘယ်တော့မှပြန်ရမလဲမသိသေးပါဘူးလို့ပြောဆိုထားပါတယ်အမ်းမြို့နယ်တစ်ခုလုံးကိုအရခတ်တပ်တော် AA ကသိမ်းပိုက်ထားပြီးဖြစ်တော့လေစစ်ကောင်စီကလေချောင်းကနေပြီးတော့နေတိုင်းလိုအန်ရီယယ်ပြုတ်နေတယ်လို့ပြောဆိုထားပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလ31ရက်နေ့ကလည်းအမ်းမြို့နယ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်အနီးနားဝင်းကျင်ကိုစစ်ကောင်စီကဂျက်ဖိုက်တာတွေနဲ့ဘုံလာရောက်ကျဲချခဲ့တဲ့အတွက်နေအိမ်တချို့နဲ့အဆောင်တချို့ပျက်စီးသွားတယ်လို့ပြောဆိုထားပါတယ်
ဒါအပြင်အမ်းမြို့ရဲ့၄မိုင်အကွာမှာရှိတဲ့တောင်ဆောက်တောင်စခန်းအနီးနားမှာလည်းအေအေနဲ့စစ်ကောင်စီတို့အပြန်အလှန်ပစ်ခတ်တမ်းများကြားနေရတယ်လို့ဒေသခံများကပြောပါတယ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်တရှိရာအမ်းမြို့ကို2024ခုနှစ်ဒီဇင်ဘာလ20ရက်နေ့နေ့လယ်10:40မိနစ်အချိန်မှာအာရခတပ်တော် AA ကအပိသက်သိမ်းပိုက်လိုက်ပြီးဖြစ်တယ်လို့ AA ဘက်ကအတည်ပြုထုတ်ပြန်ထားပါတယ်အာရခတပ်တော်ဟာလက်ရှိမှာမြို့နယ်15ခုအထိကိုသိမ်းပိုက်ထိန်းချုပ်ထားပြီးဖြစ်တော့လေစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်မှုတွေရှိနေတဲ့အတွက်မြို့ပေါ်ရက်ကွက်များမှာလူနေထိုင်ခွင့်ကိုခွင့်မပြုသေးကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်မြို့ဒဂုံစိတ်ကမ်းမြို့နယ်ယူဇနာဥယျာဉ်မြို့တော်မှာ64ရက်ကွက်အုပ်ချုပ်ရေးမှူးခင်မောင်စင်ဦးဆောင်တဲ့လူမိုက်များနဲ့အကြမ်းဖက်စစ်တပ်ကလူငယ်အယောက်60ကိုပေါ်တာဆွဲဖမ်းဆီးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီဇင်ဘာလ31ရက်နေ့ညပိုင်းမှာဒဂုံစိတ်ကမ်းမြို့နယ်64ရက်ကွက်အုပ်ချုပ်ရေးမှူးခင်မောင်စင်ဦးဆောင်တဲ့လူမိုက်အဖွဲ့နဲ့အကြမ်းဖက်စစ်တပ်ကယူဇနာဥယျာဉ်မြို့တော်မှာရှိတဲ့ AB 6လမ်းကနေ18လမ်းအထိကိုဝင်ရောက်ပြီးတော့စီးနှင်းပြီးလူငယ်အယောက်60တဲ့မနေ့ကိုပေါ်တာဆွဲဖမ်းဆီးသွားခြင်းဖြစ်တယ်လို့သိရပါတယ်။ဒါအပြင်အုပ်ချုပ်ရေးမှူးခင်မောင်စင်ကနေအိမ်ထဲမှာရှိတဲ့လူငယ်တွေထွက်ပြေးပါကမိသားစုဝင်များကိုထောင်ဒဏ်9နှစ်ချမှဖြစ်ပြီးတော့လူငယ်များကိုပြန်ရွေးခြင်းရဲ့350ပေးရမယ်ဆိုပြီးတော့ချင်းချောက်ပြောဆိုခဲ့တယ်လို့သိရပါတယ်။31ရက်နေ့ညပိုင်းမှာဒဂုံစိတ်ကမ်း64ရက်ကွက်ခင်မောင်စင်ဦးဆောင်တဲ့လူမိုက်တွေပြူစောထီတွေနဲ့စစ်ခွေးတွေက AB 6လမ်းကနေ18လမ်းအထိကိုလူငယ်တွေကိုအတင်းအဓမ္မပေါ်တာဆွဲပြီးတော့ဖမ်းဆီးသွားတယ်။ဖောင်ဖြစ်ခိုင်းတာတွေကိုလည်းလုပ်တယ်။ A9 လမ်းကနေပြီးတော့အသက်18နှစ်18နဲ့လူငယ်2ဦးအပါအဝင်လူငယ်အယောက်60ကိုပထမအသုတ်အနေနဲ့ဝင်ရောက်ဖမ်းဆီးသွားတယ်လို့သိရတယ်။ကျန်တဲ့လူငယ်တွေကိုလည်းချင်းချောက်သွားတယ်။ခင်မောင်စင်ကနာမည်တွေကိုခေါ်ပြီးတော့ကိုဝင်ဖမ်းတာကလေးတွေထွက်ပြေးရင်လည်းမိဘတွေကိုဖမ်းပြီးတော့ထောင်ချပစ်မယ်လို့ချင်းချောက်သွားတယ်။မိဘတွေကထောင်9နှစ်ကြမယ်ဖမ်းဆီးခံရတဲ့လူငယ်တယောက်ကိုပြန်ရွေးမယ်ဆိုရင်ငွေကျပ်350ပေးမှရမယ်လို့ပြောသွားတယ်လို့ဒေသခံပြည်သူတို့ကပြန်လည်ပြောပြခဲ့ပါတယ်။အုပ်ချုပ်ရေးမှူးခင်မောင်စင်နဲ့လူမိုက်အဖွဲ့ဟာ2023ခုနှစ်နိုဝင်ဘာလ17ရက်နေ့ကလည်းယူဇနာဥယျာဉ်မြို့တော်အင်ဂျင်လန်ဘီမာနေထိုင်တဲ့အသက်28နှစ်အရွယ်စောကိုကိုထက်ကိုဝိုင်းဝန်းရိုက်နှက်ပြီးတော့ငှက်ကြီးတောင်ဓာတ်နဲ့ထိုးတက်ခဲ့တော့လဲအရေးယူခြင်းမခံရဘူးလို့သိရပါတယ်။အဲ့ဒီ64ရက်ကွက်အုပ်ချုပ်ရေးမှူးရုံးကိုလည်းရန်ကုန်မြို့ပြပျောက်ကြားရဲဘော်များက2023ခုနှစ်ဖေဖော်ဝါရီလ19ရက်နေ့ကလည်းဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ပြီးတော့အုပ်ချုပ်ရေးမှူးခင်မောင်စင်ဟာလွတ်မြောက်သွားကရာအိမ်မှုထွန်းထုံးဝင်းနဲ့ရာအိမ်မှုဝင်းမြင့်တို့ပွဲချင်းပြီးတိတ်ဆုံးခဲ့တယ်လို့သိရပါတယ်။အခုလိုမျိုးတိုက်ခိုက်ခြင်းခံရတော့လဲအုပ်ချုပ်ရေးမှူးခင်မောင်စင်ဟာလက်ရှိအချိန်မှာလူငယ်များကိုပြစ်မှတ်ထားပြီးတော့ပေါ်တာဆွဲဖမ်းဆီးငွေညှစ်မှုများကိုထပ်မံလှုပ်ဆောင်လာပြီးအကြမ်းဖက်စစ်တပ်အလို့ကျလိုက်ပါလှုပ်ဆောင်ပေးနေတဲ့တောက်တိုင်အကြီးစားဖြစ်လာတယ်လို့ဒေသခံပြည်သူများကပြောဆိုထားပါတယ်။အလားတူပဲရန်ကုန်တိုင်းမင်္ဂလာတောင်ညွန့်မြို့နယ်တပြေကုန်းရက်ကွက်အုပ်ချုပ်ရေးမှူးသိန်းမြင့်ကစစ်မှုထမ်းခြင်းအဖြစ်နဲ့တစ်လကိုအိမ်အောင်စုတစုကိုငွေကျပ်6000ပေးရန်တရားဝင်အသိပေးလာတယ်လို့သိရပါတယ်။စစ်မှုထမ်းခြင်းပေးဆောင်ရမယ်မိသားစုအရေးအတွက်ဟာအမတ်စင်100ကျော်အထိရှိတယ်လို့ဒေသခံပြည်သူများကပြောဆိုထားပါတယ်။စစ်မှုထမ်းခြင်းကိုအုပ်ချုပ်ရေးမှူးရုံးမှာတွားပေးရတာလဆန်း1ရက်နေ့အမိပေးရမှာမပေးရသေးတဲ့သူတွေကိုဖုန်းဆက်ပြီးတော့ရုံးကိုလာပေးခိုင်းတယ်အိမ်အောင်စုတစုကိုလစင်ကြီး6000ပေးရတယ်ငွေကောက်တဲ့သူကတပြေကုန်းအုပ်ချုပ်ရေးမှူးသိန်းမြင့်မှာတရက်ကွက်လုံးနီးပါးကိုကောက်တာပါစုစုပေါင်းငွေကောက်ခံရတဲ့သူအမတ်စင်အရေးအတွက်က100ကျော်အထိရှိပါတယ်လို့ရက်ကွက်နေပြည်သူတို့ကရှင်းလင်းပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ